ား feeling မဖြစ်တော့တာအရေးထူ ਵਾਈ လို့ပဲပြောရမလားမသိဘူးကောင်းတဲ့ဝေဖန်မှုမျိုးဆိုတော့လက်ခံပါတယ်ဟိုစိုးတဲ့ဝေဖန်မှုကြတော့ဟိုကိုသာသူတို့နေရာမှာသာဆိုရင်ပေါ့နော်ဥမာကိုကိုနဲ့ဘာမှအကြောင်းမသိရဲ့သူသူ့အကြောင်းလည်းကိုမသိဆိုသူ့ကို judge လုပ်မိမှာမဟုတ်ဘူး။ဘာဆိုကိုပြောလိုက်လို့မှားသွားရင်ရှက်စရာကြီးလေ။အာကိုလည်းသူများအကြောင်းမသိပဲနဲ့အဲ့လိုမျိုးသူများ post အောက်မှာဝင်ပြီးမမက်ရိုင်း comment ရေးရဲဆိုကြရတာဘယ်လိုမျိုးလဲဆိုတာသူ့စင်တဲ့သူပေါ်ပြနေရဆော့လေ။အဲ့လိုလူမျိုးတွေတော့ခံစားမနေတော့ဘူး။အကျိုးလည်းမရှိဘူးလေ။အဲ့ဆောင်လို့တချို့အဲ့လို page တွေအောက်မှာရရန်ဆိုင်ဝင်မန်းကြတဲ့သူတွေအဲ့ comment တွေဘယ်တော့မှလည်းမဖတ်ဘူး။ဖတ်လည်းကိုအတွက်မှအကျိုးမရှိ啊။အဲ့ဆောင်လို့ကိုအကောင့်ထဲမှာရှိရဲ့ဒီကို fan တွေရေးတဲ့ကောင်းတဲ့ comment လေးဆိုအဲဟို left reaction ပေးတယ် like ပေးတယ်အဲ့လိုမျိုးလေးပေါ့เนาะအဲ့လိုမျိုးလေးပဲတနာဘောဖျက်သန်းပါတယ်အကျိုးမရှိရဲ့ဒီ page ကြီးအဝင်ပြီးတော့ comment တွေဖတ်ပြီးတော့တနာအချိန်မကုန်ဆုံးမအောင်အဲ့အတွက်ဆောင်လို့ဘလို့မှလည်းမခံစားရဘူးဘာဖီမှလည်းမဖြစ်ဘူးဥပက္ခာပြုထားတာပါဒူးနေရဒူးတော်နေရတော်လေးဖျားသွားကြောင်းတက်ဆိုလဲဒါမြမဘုဆောင်ဝေးရမယ်အတိစိတ်ကဒါမိဘရဲ့ရိုက်သွင်းထားလို့သိနေရပဲလူကြီးရဲ့နဲ့သွားတွေ့ရမယ်ဆိုတော့ဗမာဝတ်စုံဝတ်မရမယ်အဲ့လိုမျိုးတွေပေါ့နော်ပြီးရင်ဟို beach သွားရင်တော့ဘယ်သူမှဗမာဝတ်စုံနဲ့တော့ဓာတ်ပုံမရိုက်ချင်းကဲလို့နိုင်ငံကုန်ဆောင်သွားရမယ်အချိန်မျိုးတွေကြရင်တော့တခြားနိုင်ငံကနိုင်ငံကုန်ဆောင်တယောက်အနေနဲ့သွားရင်တော့ဝေးရမှာပေါ့ဟုတ်ဘူးလားဒါမှမဟုတ်ကိုယ့်ကိုအလဲပတ်သွားရဆိုတော့ဒါကိုယ်လွတ်လပ်ချိန်လေးကို relax လုပ်နေတဲ့ချိန်ဆိုတော့ကိုယ့်ကိုဟိုဘယ်ဝတ်တဲ့ဟာကိုဝေးရမှာပဲဒူးနေရဒူးတော်နေရတော့ပေါ့နော်အဲဒါပေမဲ့အဲ့ဒီအပေါ်လိုက်ပြောနေကြတယ်ပေါ့ဥမာ sexy pose ရိုက်တယ်ဆိုလို့ရှင်လဲဒီ sexy ဆန်တဲ့အဝတ်စားဝေးရမှာပဲဒါသူတို့ကကန့်လန့်လာပြီဆိုတော့ကိုကဝေးရမှာဒါကို့အလုပ်လေဟိုဒီလိုမျိုးအလုပ်အနုပညာနဲ့ဒီလိုမျိုးအလုပ်လုပ်ပြီးတော့ချွေရခေါ်ရလို့ကမရှက်ဘူးဘာဆိုတော့ဒါကကိုကဖြူစင်စွာဟိုလောက်ကန်ရှာခွေစားတောက်နေရဘသူမှလည်းဒုက္ခပေးနေရလည်းမဟုတ်ဘူးဒါကို့အလုပ်ကို့လုံးလို့ကလိုမျိုးလုပ်နေရဆိုအဲ့လားရှက်လည်းမရှက်ပါဘူး။ဒါကအဲ့လိုမျိုးဟိုဥမာအရင်တော့ဆို beach တွေပါရေးသွားရလေ။အရင်တော့ဒီလိုပဲ sexy ပုံနဲ့သာတိတ်မရိုက်ရဘူး။ beach တွေပါရေးသွားလို့သာ two piece ပြီးရိုက်တယ်။ရိုက်တဲ့အတွက်ကြောင့်မလို့ဒီ sexy ဒီဘယ်လိုပြောမလဲကြော်ညာရိုက်တွေကဝင်လာတယ်။အဲ့လိုမျိုးပေါ့။ဟုတ်ကဲ့။အော်အဖေကအရန်နားလဲ။နားလဲ။ဘာလို့ဆိုတော့ဟိုဘယ်လိုပြောမလဲကိုယ်စိတ်ကိုလည်းတည်နေရဟိုအားဆောင်။